ကရင်ပြည်နယ်မြောက်ရီမြို့မှာရှိတဲ့တောင်ရင်ခမ်းမှာအောက်ကလ၅ရက်နေ့ကနန်းဖော်မယ်ပရိုင်မရီအက်ဂျူကေးရှင်းလို့ခေါ်တဲ့ကျောင်းပြင်ပမူလာရန်ပညာရေးသင်တန်းဖွင့်ပွဲနဲ့စုချင်းမြင့်ပွဲအခမ်းအနားကိုကျင်းပခဲ့ပါတယ်။ကျောင်းပြင်ပမူလာရန်ပညာသင်ကြားရေးစနစ်ကိုနှစ်ထောင်ရှစ်ခုနှစ်ထောင်ကိုခုပညာသင်နှစ်မှာစတင်သင်ကြားပေးခဲ့တာပါ။အဲ့လိုပညာရေးစနစ်ကတော့ကျွန်တော်တို့က
chang ma tharo level 2 aung twa yin nga daw tak pin shi bi chano lat mat de pe to ro myo myo shi da bon ro ko tacho klei de ya ja ro lo bwa ma ho sa le ma tin kha ya hu bwa chong le klei bwa na le klei chano ro a pyan bi ro di pinya yi snit ma pyan bi ro tharo ye bwa le pyan myet tin bi da daw ကျောင်း ပြင်ပ မူလာရန် ပညာ သင် ကြား ရေး စနစ် ကို မြောက် ရီ မြို့ နယ် မှာ 2012 ခုနှစ် 2013 ခုနှစ် ပညာ သင် နှစ် မှာ စတင် ခဲ့ ပြီး ထိုင်း မြန်မာ နယ်စပ် မဲဆောက် မြို့ မှာ ရှိ တဲ့ မြန်မာ ရွှေ့ပြောင်း ကျောင်း တွေ မှာ တော့ 2016-2019 ပညာ သင် နှစ် မှာ ကျောင်း ပြင်ပ မူလာရန် သင် ပညာ ရေး စနစ် ကို စတင် အကောင့် ထည့် ပေါ် ခဲ့ တာ ဖြစ် ပါတယ် ကျောင်းပြင်မပညာရေးစနစ်နဲ့ကျောင်းရေးပညာရေးစနစ်ပါသွားဆိုဟိုကျောင်းပြင်မပညာရေးစနစ်ကိုဖြေလာလို့အောင်ခဲ့လို့ရှိရင်ဟိုကလက်မရမယ်လက်မရမယ်ဆိုရင်ခုကိုမြန်မာပြန်သွားမယ်မြန်မာပြန်ပြီးတော့ကျောင်းပြန်တက်မယ်ဆိုရင်လည်းကိုအဲ့လက်မပြပြီးတော့ကိုအောင်ခဲ့တဲ့အတန်းနဲ့ကိုဆက်တက်လို့ရတယ်အဲ့လိုမျိုးတော့ကိုဒီကျောင်းရေးစနစ်ကြတော့ကိုဆောင်ပွဲအောင်ရင်တချို့ကြတော့ကိုမြန်မာမြ
ွင့်ထားပြီးထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာတော့ဆန္ဒကြောင်းဖွင့်လှစ်ထားပါတယ်။ကျောင်းပြင်ပမူလာရန်ပညာသင်ကြားရေးစနစ်ကို level 1နဲ့ level 2အဆင့်ခွဲထားပြီး level 1အောင်မြင်ပါက၄တန်းနဲ့ညီမျှပြီး level 2အောင်မြင်သွားတဲ့ကျောင်းသားတွေကအလယ်တန်းကျောင်းတွေကိုတက်ရောက်ပညာသင်ကြားနိုင်မှာလည်းဖြစ်ပါတယ်ရှင်။